ဟုတ်ကဲ့ပါဗျာအားလုံးကိုစိတ်နှပြီးတော့ဒီနေ့ရဲ့ကောင်းစဉ်ကတော့ချက်ကူချင်းစရိတ်ကောင်းစဉ်လေးပဲဖြစ်ပါတယ်ဒီနေ့သင်ခန်းစာလေးကိုအခြေပြုထားတဲ့ကျမ်းပိုင်လေးကတော့ထွံ့မြောက်ရာကျမ်းအခန်းကြီး 14မှာဆိုရင်တော့မောင်မိုက်၄၀ဖြစ်ပြီးတော့ဣတိလာလူမျိုးရဲ့ဘက်အချမ်းမှာတော့နှစ်အလင်းလိုပဲဖြစ်နေတယ်ဆိုတာကိုတော့မနေ့တုန်းကလည်းပြောပြထားခဲ့ပြီးဖြစ်တယ်เนาะ အဲ့ဒီနောက်မှာတော့ဘောရှေကဘာလုပ်လဲဆိုတော့သူ့ရဲ့လန်တန်ကိုပင်လယ်ပေါ်မှာသူကင်မြောက်လိုက်တဲ့အခါမှာဆိုရင်ဒီအရှိတ်ဘက်ကနေလာတဲ့လေပြင်းတစ်လုံးထိုက်ခတ်လာပါတယ် အဲ့ဒီလေပြင်းကရေကိုနှစ်ချမ်းခွဲစီပြီးတော့ဒီပင်လယ်ကိုဖျက်ရှောက်လို့ဖျက်သွားတယ်ပေါ့နော်အကျယ်ပြောပြီးတော့ခြောက်သွေးတဲ့ဒီကုန်းလမ်းရဲ့တစ်ဖက်တစ်ချက်စီမှာဆိုရင်တော့ရေတွေကအရှမ်းကိုမြင့်မာတယ်နံရံကြီးနှစ်ခုအဖြစ်စုပုံသွားပါတယ်အဲ့ဒီလမ်းပေါ်မှာဆိုရင်ဣတိလာလူမျိုးတွေကအလင်းအမြန်နဲ့သူတို့ဆင်းသွားပြီးတော့တရဲတရဲစံတင်တဲ့တကွာဆန့်ကျင်ဘက်အရက်ကမ်းခြေဘက်က
ဒီလိုမျိုးတွေကိုသူတို့ရှာလို့မတွေ့တော့ပါဘူး At the Kamasuin Pinlet, my she had the chow to the golden at I threw Sapiro, like bucket, Arias Ragura, Tremamata, a candy, sadly, and yet Nick Nasato, my Dishia Barring. You dare so the low babble, no, every chain, my shell, my day long, eh? Bojo Pitari attend the Kuga Trapola Biro, throw ye a bob, a shell, Jangsia gown, and moon dining to the Kulu, out when they bar it. Pay at the care, gown into many, ga, me, ya tire deep. ဒီအဲကတူဆက်သားတွေပေါ့နော်စီးလာတဲ့ဒီမြင်းရထားရဲ့ဘိန်းတွေကိုဖယ်ရှားပြစ်လိုက်ပြီးတော့စစ်တက်ကြီးတက်တက်လုံးသူတို့ထိတ်လန့်သွားပါတယ်သူတို့ကဒီဘာစမ်းစားလိုက်လဲဆိုတော့ငါတို့ပြေးချရအောင်ဖျားသခင်ကသူတို့ဘက်မှာစစ်တိုက်တယ်ဆိုပြီးတော့သူတို့အော်ပြောနေကြပါတယ်ဒါပေမဲ့လည်းဒီအရာကအရန်ကိုနောက်ကျသွားပြီပဲဖြစ်ပါတယ် မောရှေကသူ့ရဲ့လန်တန်ကိုပင်လယ်ပေါ်မှာဆန့်တန်းလိုက်တဲ့အခါမှာဆိုရင်တော့ဒီရေနံရံကြီးနှစ်ခုကဖာရောမေယဆက်သက်တဲ့အပေါ်မှာချက်ချင်းပြိုကျပြိုလဲသွားပြီးတော့သူတို့အားလုံးရေထဲမှာနှိမ့်ညွတ်သွားကြပါတယ်အဂတူလူတွေကိုဆိုရင်တော့အာဝနိုင်ချင်းတဲ့ဒီဂျေဇူးတည်ချီးမွှဲခြင်းတဲ့ချင်းတွေကိုဥဆောင်တီးဆိုစေဖို့ရန်အတွက်တန့်ရှင်တော်ဝိညာဉ်တော်ကမောရှေကိုတွေ့ထိခဲ့ပါတယ် ဒီပင်လယ်နီအပေါ်မှာဆိုရင်တော့သူတို့လေယူရလွင့်သွားခဲ့တဲ့ဒီသချင်းတန်လေးတွေကဘလောက်ထိတာယာမလဲဆိုတာကိုတော့ထပ်မြတ်အကျဉ်းအခန်းကြီး59အငယ်3ကနေ16ကိုဖတ်ရှုကြည့်လိုက်ပါနော်ယေရှုခရစ်တော်တပံပြန်ပြီးတော့ဆင်ကြွာလာတဲ့အခါမှာဆိုရင်ဘုရားသခင်ရဲ့လူတွေကဒီလိုမျိုးအောင်မြင်တဲ့သချင်းကိုကျူးအေးကြမှာဖြစ်ပြီးတော့သူတို့ကိုကောင်းကင်ဘုံမှာခြိဆောင်သွားကြမှာပဲဖြစ်ပါတယ် အဲ့ဒီနေရာကတော့ဣသေလလူမျိုးတွေအောင်မြင်ခြင်းတခြင်းကိုတီးဆိုကျူးအေးခဲ့ကြတဲ့နေရာဖြစ်တဲ့ပင်လယ်နီနဲ့အလွန်ကွာခြားမှာပဲဖြစ်ပါတယ်ဒါပေမဲ့သူတို့တီးဆိုရမယ့်တခြင်းကတော့ကွာခြားမှုရှိမှာမဟုတ်ပါဘူးเนาะအဲ့ဒီတခြင်းကိုဘယ်လိုခေါ်ဆိုထားသေးလဲဆိုတော့မောရှေနဲ့တိုးတဲ့ငယ်တခြင်းဆိုပြီးတော့လဲခေါ်ဆိုထားပါသေးတယ် ဒီအရာကိုတော့ကြားလိုက်တဲ့အခန်းကြီး59အငယ်2ကနေလေးမှာတွေ့ရှိရပါတယ်။ဒါကြောင့်ဒီကနေ့မှာချက်တော်မိတ်ဆွေများတဲ့အနေနဲ့လဲဒီနေ့သင်ခန်းစာလေးအပေါ်မှာပေါ့နော်စဉ်းစားကြည့်ပါ။တင်းရဲ့ရန်သူတွေအပေါ်မှာအောင်နိုင်ရတဲ့အခွင့်ကိုပေါ့နော်တင့်ကိုပေးဆွဲနိုင်တဲ့တဦးတည်သောပုဂ္ဂိုလ်ကဘယ်သူဖြစ်မလဲ။ ဒီနေ့သင်ခန်းစာလေးကိုဒီနေ့မှာအဆုံးသတ်ချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်မနက်ပြန်ပြန်လည်ပြီးတော့ထပ်မံလေ့လာကြရအောင်နော်ကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်တို့ကိုးကွယ်ရာဖားမြတ်စွာသောဘုရားသခင်ဒီကနေ့မှာလေကိုရိုရှန်နှုတ်ကပတ်တော်ကိုလေ့လာခွင့်ရတဲ့ကျေးဇူးတင်ပါတယ်လေ့လာတော်သောနှုတ်ကပတ်တော်များသည်လေအလဟသမဖြစ်ပဲနဲ့ခြားနာသူအယောက်စီတိုင်းအတွက်မိမိရဲ့ဘဝတတမှာစော
Amen.